ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ Idea Can Do အစီအစဉ်ပဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။တင်လင်းလာနေတိုင်းတင်ဆက်မိတင်ကြား Idea Can Do အစီအစဉ်ကိုတော့ဘန်ကောင်းဘန်ကောင်နေကူညီထားတာပါရှင်။ဟုတ်ကဲ့ပါ။ဒါကြောင့်လဲဒီကနေ့ရဲ့ Idea Can Do အစီအစဉ်မှာတော့ဘလို့အကြောင်းအရာကိုတင်ဆက်ပေးသွားမလဲဆိုတာကတော့ပရိသတ်တွေနဲ့အတူပဲကြည့်လိုက်ရအောင်နော်မ။စပါးလုပ်ငန်းကတဖြည်းဖြည်းလူကြိုက်များလာတဲ့ဝန်ဆောင်မှုလုပ်ငန်းတစ်ခုပေါ့အထူးသဖြင့်တော့ကျွန်တော်တို့ခီးတွားမြို့ဒီမှာဖြစ်ပါတယ်ဒီညောင်ရှင်မြို့မှာဆိုလို့ရှိရင် Equality Day Spa ကလည်းအရေးအသွေးနဲ့ပြည့်ပြည့်စုံတဲ့ဝန်ဆောင်မှုတွေကြောင့်နာမည်ကြီးနေတဲ့စပါးဆိုင်ဒီဇိုင်းပဲဖြစ်ပါတယ်ဗျာကျမတို့ဆိုင်မှာကဝန်ဆောင်မှုမျိုးစုံကိုတနေရာထဲမှာပဲအစုံလုပ်နိုင်ပါတယ်ရှင်နေရာကြည်ပြန်ပြန်နဲ့တနေရာထဲမှာအစုံရပါတယ်ရှင်ဥပမာအဖြစ်ခန္ဓာကိုယ်နိုင်နေခြင်းခြေတော်နိုင်နေခြင်းကြီးချုပ်ပေါင်းတင်ခြင်းမျက်နှာပေါင်းတင်ခြင်းလက်သက်ခြေသေးတန်ရှင်းလုပ်ခြင်းလက်သက်ခြေသေးအလားပြုပြင်ခြင်းသပင်ပေါင်းတင်ခြင်းခေါင်းလျှော့ခြင်းဝက်ဘ်ဆိုင်တို့ဖြစ်ပါတယ်။ဟုတ်ဝန်ထမ်းတွေကိုလည်းကိုကိုတန်ရနေပြီးတော့မှစနစ်တကျပြင်ကြားထားပေးပါတယ်ရှင်။ဒီ spa bay နဲ့ပတ်သက်တဲ့ဟာတွေလည်းဒီ language bay တွေရောအဲ့တဲ့ကိုဟို average ပြုမှု bay တွေရောဝန်ဆောင်မှုဒီအကောင်းဆုံးပေးနိုင်အောင်လို့ပြင်ကြားထားပေးပါတယ်ရှင်။အဲကျမတို့ရဲ့မြို့ဟာဆိုရင်ခီးသွားမြို့ဖြစ်တာကြောင့်မလို့နိုင်ငံခြားသားခီးသွားအများပြားလာရောက်ပါတယ်။သူတို့ဖြင့်သူတို့ tracking ပြန်လာရင်ညညကြက်ခဲ့ရတဲ့ကြောင့်မလို့ကျမတို့ရဲ့ traditional massage ကိုလာရောက်နိုင်နေကြပါတယ် traditional massage ဟာဆိုရင်ရှေးရခင်ကလေးကအသုံးပြုလာတဲ့နိုင်နေလေးတစ်ခုဖြစ်ပါတယ်အဲကျမတို့ရဲ့စိတ်မှာရှိတဲ့ဝန်ထမ်းတွေကိုလည်းဒီအယိုးအကျော်တည်နာလဲအောင်တေချာပြင်ယူထားရတဲ့ကြောင့်မလို့ဒီစိတ်မှာနိုင်နေပြီးရတဲ့သူတွေကပေါ်ပန်းလန်းဆန်းသွားစေပါတယ်Sweetie massage ဆိုတာကတော့ lavender scene နဲ့နိုင်နေပေးခြင်းဖြစ်ပါတယ်။သွေးနဲ့ပတ်မှုကိုကောင်းစေပြီးတော့မှအသားအရင်ကိုချောမွေ့လာပါစေပါတယ်။အကျော်တွေတင်းနေတာကိုလည်းပြည့်ရောစေပါတယ်။subscribe ဘိမဆိုရင်မြမအပင်မှာထွက်ရှိတဲ့တဘာဝဆေးဖက်ဝင်ပစ္စည်းတွေပဲအသုံးပြုပါတယ်။အဲ treatment ဘိမဆိုရင်တော့နိုင်ငံခြားလာတဲ့ဂုဏ်ပစ္စည်းတွေသာအသုံးပြုပါတယ်။ဘာလို့လဲဆိုရင်တော့ customer အများစုဟာနိုင်ငံခြားသားဖြစ်နေတဲ့အတွက်ကြောင့်မလို့သူတို့သိတဲ့ဂုဏ်ပစ္စည်းအမှတ်တံဆိပ်ကိုသာအသုံးပြုခြင်းဖြင့်သူတို့ပို့ပြီးတော့မှယုံကြည်စိတ်ချမှုရှိစေပါတယ်ရှင်။ဟုတ်ကျမတို့လိုဆိုင်လာတဲ့ customer ကြတော့ပြည်တွင်းရောပြည်ပကနိုင်ငံခြားသားတွေရောဖြစ်ပါတယ်ရှင်။ပြည်တွင်းက customer ဆိုရင်တစ်ဆင့်စကားတစ်ဆင့်ကြားပြီးတော့မှသိလာကြပါတယ်။နိုင်ငံခြားသား customer တွေဆိုရင် hotel မှာကျမတို့လက်ခံစားဆောင်တွေထားရနေပြီးတော့မှသိရှိလာကြပါတယ်။တချို့ကြတော့လည်းနာမည်ကြီး website မှာကျမတို့ရဲ့ဝန်ဆောင်မှု bank ကို review လုပ်ထားတဲ့အကြောင်းအရာတွေကိုလိတ်ကြည့်ရင်းနဲ့သိလာကြရတဲ့အတွက်ကြောင့်မလို့ကျမတို့ဆိုင်က review အများဆုံးဝန်ဆောင်မှုလုပ်ငန်းအဖြစ် certificate ရရှိခဲ့ပါတယ်။ဘယ်လုံငောင်းမဲ့လုံလုံဝါသနာပါပြီးတော့မှကြွန့်ကျင်မှုရှိလို့ရှိရင်အောင်မြင်လိုက်မယ်လို့ယုံကြည်ပါတယ်ရှင်။အထူးသဖြင့် spa လုပ်ငန်းလုပ်မယ်ဆိုရင်လည်းဒီဝါသနာပါမှုနဲ့ကြွန့်ကျင်မှုကပို့ပြီးတော့မှအရေးကြီးပါတယ်ရှင်။ပုံမှုပြည့်ပြည့်စုံပြီးစိတ်ဝင်စားဖို့ကောင်းတဲ့စီးပွားရေးအချက်အလက်တွေကိုရယူခြင်းနဲ့ဆိုရင်တော့ www.bangkokband.com/ideacandu ကို click ချက်တာနှိပ်လိုက်ပါ။ဒါမှမဟုတ် YouTube ထဲကိုဝင်ပြီးတော့ Idea Candu Channel ကိုရိုက်ထည့်လိုက်ရုံပါပဲ။ကျေးဇူးတင်ပါတယ်ဗျာ။